စိတ်ကအဓိကလို့ဟောထားတာမြတ်စွာဘုရားဟောတယ်စိတ်ကအဓိကဖြစ်တာဖြစ်သောကြောင့်ကိုယ်စိတ်ကိုပဲဆန်းစစ်တခုထိခိုက်သွားပြီဆိုရင်ကိုယ်စိတ်ကိုပဲဆန်းစစ်ငါတမင်လှုပ်ထားလားမတော်တဆဖြစ်သွားတာလားဒီလိုဆိုလို့တယ်ပေါ့ဥပမာမယ်မြမပြည်မှာငယ်ငယ်တုန်းကလည်းဒီလိုကြားဘူးတယ်ကိုယ့်ကြောင့်သရဝါလေးတစ်ကောင်ဟာခြေကျိုးလက်ကျိုးဖြစ်သွားတယ်ဆိုရင်အေးဝတ်ပါလိုက်မယ်ဝတ်ပါလိုက်မယ်ဒီခြေကျိုးတာကြီးဝတ်ပါမှာဆိုလို့တတ်ပြစ်တတ်တဲ့ဝတ်ပါသွားတာဩအသက်ခံရတာဩအဲ့တော့ငကိုယ်တော့ခြေကျိုးတာတော့ကိုကမတော်တဆဖြစ်သွားတယ်အဲ့ဒါကဝတ်မဟုတ်ဘူးအပြစ်မဖြစ်သေးဘူးတော့မတော်တဆကိုယ့်ကြောင့်သရဝါတစ်ကောင်ဟာမတော်တဆဖြစ်သွားရင်ကိုယ့်ကြောင့်မဟုတ်ဘူးအကျဉ်းတရားထားပြီးတော့သူ့ကိုကုသပေးရင်ကုသိုလ်ရအောင်မယ်ဝတ်လိုက်မှဆိုတာကြောက်တာနဲ့လူတွေအသက်ပြစ်လိုက်ကြပြီးတော့ပြောလိုက်သေးတယ်သရဝါဆိုတာလူချွတ်မှကျွတ်တယ်လူကြတော့ဘသူချွတ်အဲ့ဒါလို့မှားယွင်းတဲ့အမြင်တွေမြမပြည်မှာရှိတယ်ဘုန်းကြီးတို့ငယ်စဉ်ခါလာတော့မှားမြင်တဲ့အမြင်တွေရှိတကယ်ကတော့အဲ့လိုမဟုတ်ဘူးမတော်တဆဖြစ်သွားတာဝတ်မပါဘူးမတော်တဆဖြစ်သွားလို့မတော်တဆသေသွားတာကိုယ်ချောင်းသေတာဖြစ်ပေမဲ့လို့သေမှုသာဖြစ်တယ်တတ်မှုမဖြစ်ဘူး